ကျေးဇူးတော်ရှင်အေကမဟာပန္နိတဘုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစ်စုဓမ္မယုံကြည်ဘော့တွင်20ရက်2လ59ခုနှစ်၌ဟောကြားဆုံးမတော်မူသောရမကယဟန်ဥပမာပြအမှတ်ငါတရားတော်ဒါပဲဟုတ်လားအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေလည်းအထုတ်နေကြတာဒီအကုန်ကျင့်နေတော့တို့မြင်လေဒီလိုမြင်မှပဲတောတပံအမြင်မိဂံအမြင်ဖြစ်မှာပဲဆိုတဲ့ဒေသကြီးအရင်ဒေသကြီးကခံရလောရလုံးနဲ့လို့ဥဒ္ဒယံတော့မှတ်ရလို့နော်ဒုက္ခမံကြရဝိဇ္ဇနာဒါရယိကရရမတို့မိဂံမြင်လို့နေရမယ်ဆိုတဲ့ဥစ္စာကမသိကြဘူးလားအဲ့ဒါကြည့်လို့မြင်တဲ့တရားသောပုဂ္ဂိုလ်များကရဟန္တာရှင်ပဲသွားကြုံလို့မြင်လို့မေးကြလို့ရှင်မင်းကနဲ့လို့ရှင်မလို့ဆိုတာမှားတဲ့ပုဂ္ဂိုလ်ကအမှန်ကြီးနေတော့အဖြေဆိုင်တာပဲဘယ်လိုပါလဲမှားတဲ့ပုဂ္ဂိုလ်ကအမှန်ကြီးနေတော့အဖြေဆိုင်တာပါမာရပုဂ္ဂိုလ်မှန်ကြီးနေရောဖြေခိုင်းတာထောက်ကြည့်တော့မှဘုန်းကြီးတရားဓမ္မတွေဩတို့လုံနေတဲ့လောက်ပါလေဒီမြန်ပေါက်ရောက်မှသာဖြင့်တို့သောတာပန်ဒီတာဖြစ်ပါလားဆိုတာအလုံးမပေါ်လာလို့ကြက်လို့နော်ဒါတော်တော်ယုံကြည်တယ်ဆိုတာသဘောကျသောတာပန်ကိုသင်္ကာရိပုတ္တရာကမေးတော့တယ်ဆိုတာတရားဓမ္မတွေအတိအကျမှတ်တယ်မဟုတ်အဲ့ဒါဒီနိဗ္ဗာန်ဆိုတာဘယ်လိုနေပါလိမ့်မလို့သူများကမဲလို့ရှိရင်ဘုန်းကြီးဈေးနေတာကဖြေတော့ဖြေရမှာပဲဈေးရင်သူများကတော့ဘုန်းကြီးတို့မဖြေဘဲနဲ့သောတာပန်တည်ပြီးသားယမကကဖြေတဲ့ဖြေရတော့ပုံမကောင်းဘူးအမှန်ပါပဲမဲဖြေတော့ပုံမကောင်းဘူးဟမ်သူကတည်တာလည်းမကြားသေးပါဘူးခမောင်းအမှန်ပါပဲအခုတည်းတည်ပြီးဒီကံကအခုတခါကြားပြအထက်မှမရခင်မဲတာပဲဗျအမှန်ပါပဲဒါဖြင့်ဒီသောတာပန်ဉာဏ်ဖြင့်သူဖြေထားတဲ့ပါဠိတော်တိုင်းဥပဒေတော့အမြင်မှန်ဖြေတော့မယ်ဆိုတာကအထူးတလည်းပြောဖို့လိုသေးလားမှန်ပါဘူးဒါဖြင့်ဓမ္မတို့ယမကသူဤလဲနေတဲ့ဥစ္စာကိုပင်အယူမှန်ရလို့အမှန်ကြီးကိုသင်္ကာရိပုတ္တရာကလည်းသိပြီးသားသိပြီးသားပေါ်မှာသူ့ကိုပင်လည်းအဖြေခိုင်းတယ်လောကီဥမာပြောကြပါစို့ဆိုတော့ဥက္ကမောမေနိုင်တဲ့ဆရာတွေကလည်းရှင်လူပြောင်းငွေကြိုက်တယ်မင်းစိတ်မင်းစုပ်ယူဆိုပြီးတဲ့ကာလနိုင်တဲ့အလံပဲတော့မရှိပဲရှိပါဘူးရှိတာပဲတဲ့အဲ့ဒါသူ့စိတ်ကိုသူစုပ်ယူရတဲ့အခါကျတော့ငွေရတာကြိုက်တယ်ဒီငွေရပဲသူ့စိတ်သူပြန်နှုတ်ယူရမယ်ဆိုတဲ့အဓိပ္ပာယ်မျိုးလို့ရှင်သာရိပုတ္တရာမေးတာမဟုတ်လားမှန်ပါဗျာအဲ့တော့အမှန်တန်ရှင်မြတ်တဲ့သဘောပေါ်လာဦးမှန်ပါဗျာအဲရှင်မြတ်တဲ့သဘောကတိုင်းဒါဖြင့်ဒီမကားတဲ့မင်းကြီးကလည်းရှင်ဖြင့်အခုကျမ်းမှာကောင်းတယ်လို့အသိဉာဏ်လေးရတော့မင်းတကားလည်းရှင်သောတာပန်ကြီးအဲဒီသောတာပန်ဒီတဲ့ပုဂ္ဂိုလ်မင်းသောတာပန်ဒီတာကိုမင်းလိုပင်တင်တပါးသောပုဂ္ဂိုလ်များကရန္တာတေယံပဲသွားကြုံလို့မင်းကိုသောရကတက်တဲ့ပုဂ္ဂိုလ်လာခဲ့တော့မင်းပဲနဲ့လို့ဖြင်းမလဲဆိုတဲ့ဥစ္စာသူရှင်သာရိပုတ္တရာမေးလိုက်မေးလိုက်တဲ့အခါကျတော့ဓမ္မတွေသူပြောတော်မူတဲ့ဓမ္မတွေအထုတလည်းနားထောင်ရမယ်မှန်ပါပါဘုရားဓမ္မပါလေဓမ္မကဓမ္မကဒီအချိန်ကြီးဘာဆိုင်နေတာဓမ္မပါပါဩသောတာပန်အမြင်နဲ့ဖြေမှာပါလားဆိုတာဓမ္မတွေသုတ်တိသောတာနဲ့ဆိုတာသောတာပန်ဉာဏ်နဲ့နိဗ္ဗာန်မြင်တာပဲသဘောကျလားသောတာပန်ဒီကဲဆိုတာနိဗ္ဗာန်မမြင်ဘဲနဲ့ဒီကမသိတာတော့ရှိတော့ဩသူ့မြင်လို့ရှင်သာရိပုတ္တရာကအခြေခိုင်းကသူ့မှသူပြင်ခိုင်းတာပဲဆိုတာတော့သဘောကျ။ရှာပါဘူး။ခဏမွေသေးသေးများကြိုက်တယ်။မင်းမှမင်းပြန်နှုတ်။မင်းစိတ်မင်းပြန်နှုတ်ဆိုကြလို့ခိုင်းတဲ့အိပဲမရောက်ဘူးလား။ရှာပါဘူး။အဲ့ဒါဒီလိုပဲဆိုတဲ့အရမတွေက။ဩဒီစိတ်တွေတဲ့ခိုင်းနေတဲ့အိပဲရှာမှရှာဖြစ်မှာပဲ။ဒီကမှာဘယ်လိုဆုံးရကြလဲ။ရှာပါဘူး။ရှာမှရှာဖြစ်နိဗ္ဗာန်ရောက်လိမ့်မယ်လို့ပြောတာကနိဗ္ဗာန်သူ့အခုကိုမြင်နေတဲ့အမြင်ပြောမှာလေ။အဲရောက်လိမ့်မယ်ကမပါပါဘူး။မှန်ပါဗျာ။သဘောကျလား။ဘယ်လိုပါလဲ။မြင်နေတဲ့အမြင်သူ့ကိုယ်တိုင်ကိုရောက်နေတာ။မှန်ပါဗျာ။ရှင်းမလား။ရောက်တာလည်းကြာမလား။အခုတင်ရောက်တာပဲလေ။အခုတင်ရောက်တာအခုမေးတာပဲဆိုတော့ဖြင့်ဒီတဲ့ခြေခြေမြင့်နေတော့မရှိတော့။ရှိသေးရလား။အဲ့ဒါရန်ဒီကားကိုဒီယမကကိုယနေ့ပါဆိုလို့ရှိရင်ရှင်လေးရမြောက်တော့မယ်မှန်ပါဗျာ
ဒေနရှိသေးရမကြီးတွေပဲကိုပြောနေတာအထုပ်ဆင်းနေတဲ့ကွာဒိဋ္ဌိတွေကွာပြီးဒီကလာပြောလာတာတော့ဒီနေ့ပါလေရဲ့ရှိတော့ဓမ္မတွေကိုပြောလိုက်တဲ့ရမကအမြင်ဒီကလို့ဆိုရင်လေးရင်းနဲ့မှတ်ရမယ်အမြင်ပါလားဆိုတာသင်္ခေတ်ကြားကြားသတိထားကြမယ်ဘယ်လိုပါလဲသင်္ခေတ်ကြားကြားသတိထားမယ်ကိုယ်ကိုယ်တိုင်းလုံးလုံးနေတဲ့ပုဂ္ဂိုလ်ကိုဒီနေရာကိုရောက်ခဲ့တော့ကိုယ်ကိုယ်တိုင်းဆုံးဖြတ်ချက်ချနိုင်တဲ့ခြေအနေမရောက်ဘူးဒါပြန်ရင်ဘုရုမြင်သေးတယ်ဒါအမြင်မှန်ကြီးတယ်ဒီနေရာမှာသောတာပန်ဉာဏ်ဒီကားလို့ဆိုရင်နိဗ္ဗာန်ပဲဆိုတာကိုသူကိုယ်တိုင်ပဲမြင်တာကိုပြောပါလိမ့်မယ်နော်။ဒါရင်ဒါပြန်ရဓမ္မတို့ဒီနိဗ္ဗာန်မမြင်ဘဲနဲ့လက်အပေလေးပါးတကားသိပ်ပါ။သိပါပါဘုရား။သဘောကျလား။ဟုတ်။နိဗ္ဗာန်မမြင်ဘဲနဲ့လက်မသိပါဘူးဘုရား။မသိတဲ့အကြောင်းဒီနေ့ကဘုန်းကြီးကသမထကျာမဟာဝတိတေကြီးမှာပြောခဲ့ပြီလားသာဝတ္တသဒ္ဒနသံ္မာရာယလို့မလားဘုရားသဒ္ဒနသံ္မာရာယသောတပတ္တိမင်းနဲ့နိဗ္ဗာန်ကိုမြင်ပြီးနဲ့တကွာဟုတ်လားဒီကွာပါရိသဝိပ္ပမဟုတ်တော့အဲ့ဒီကွာဆက်လိုက်နိဗ္ဗာန်ကိုသောတပတ္တိမင်းနဲ့မြင်ပြီးဆုံးမဖြင့်အပေလေးပါးကပြိတာပဲကွာအပေလေးပါးမှလွတ်သွားတာပဲကွာသဘောကျအဲ့နိဗ္ဗာန်မမြင်သေးရင်ဘယ်တော့မှမသိပါဘူးမင်းလေးကလွတ်လားမလွတ်သေးတာသင်ရှားပြီးကြလားနေတော့အော်ဒီနေကြတဲ့ဆရာရှင်တို့မရောက်ရအောင်လုပ်ရမယ်ရှင်းရပါရင်းမြန်ပဲနဲ့စစ်ကြည့်အပြည့်မရောက်သေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့တော့အော်တို့ဒီကားလဲဆယ်ဖြင့်ခက်တာလူကြီးလဲတာပါလားပေတကားကြီးကလုံလုံ့ကွန့်နေပါလားမှတ်တယ်ဘယ်နဲ့မှတ်ကြမယ်ဘာဖြစ်လို့ရောကြီးနိဗ္ဗာန်မမြင်သေးလို့ဒါဖြင့်သူတောင်းနေနိဗ္ဗာန်ရောက်နေတဲ့ပုဂ္ဂိုလ်ကမြင်လို့လားလူရင်းတော့တောင်းတာပဲရှိသလားအဲ့ဒီပုဂ္ဂိုလ်ဘယ်တကားသိသလားဟာဒါဖြင့်ဘယ်လိုမှသိမှာပါလေကိုယ်တိုင်မြင်မှတော့အေးဒါကြောင့်ပညာကပြောဖို့မယုံကြနဲ့တရားဓမ္မတွေကပညာမင်းတို့ကွာပဲဒီပါတရားတော့သိပါပြီကွာမင်းတို့ကစိတ်ချရပါပြီကွာသူဘာပြောပြောကိုကခဏငါသောတပတိမင်းနဲ့နိဗ္ဗာန်မမမြင်သေးလို့ရှိရင်ဘယ်မှာသာမပိတ်တယ်လို့ခင်ဗျားကဟောရလားမဟုတ်ပါဘူးမဟုတ်ဘူးတော့ထောက်လိုက်တဲ့အခါကျတော့လူများပြောကိုဒကာမတွေကသူများပြဿနာလမ်းဆုံးလိုက်ပါနဲ့ဘယ်လိုမှားပါလိမ့်ဒါကခင်ဗျားတို့အချို့ချို့ညာငန်သိနေတဲ့ပုဂ္ဂိုလ်တွေကမင်းတို့ကွာဘာမှလူလေးသေးမရှိတော့ပဲလေးပါးကားကတော့စိတ်ချရပါတယ်ကွာဆိုတော့ကိုယ်ဘုံမြင့်နေမြင့်သွားသိကြရင်မြင့်ပါလေမြင့်မနဲ့ဆိုပါအမြင့်မှားမြင့်ပါဘူးဟုတ်တယ်မနဲ့ဆိုမှာမြင့်မှားဟာမသိတဲ့သူကမြောက်ကမလင်မာတဲ့သူကမြင့်နေကွာကြတာပေါ့ဘယ်နဲ့ဆိုကြမလဲမသိတဲ့သူကကြတာလေမလားသူကမြင့်ရှင်းမလားအမလို့သဘောညစကားကြီးကြဲပြောတယ်လေခင်ဗျားတို့အောက်မဲ့နေကြလားမအောင်မဲ့နေခင်ဗျားတို့ရတယ်ဒီကြီးကဒီသာဝတ္တဒသနာသံ္မာရဒသနာသံ္မာရသောတပတိမင်းနဲ့နိဗ္ဗာန်ကိုမြင်နေတယ်ကွာဟုတ်လားဘုရားသခင်မှာသိတာဘွန်တိဆိုတော့ဒက္ခရီဝိသိကိစ္စတို့စွန့်တယ်လို့မဆိုဘူးလားဒီကမှာသရိယာပါရိစ္ဆဝိပ္ပံကိုပြောတယ်အပေလေးကမှလွတ်တယ်လို့မလားဘူးလားမြင်ပြီးမှလွတ်တာကွာဘယ်လိုကလဲနိဗ္ဗာန်မြင်နေမှာသောတပတိမယရရနေနေနေနိဗ္ဗာန်မြင်မြင်မှလွတ်တာกว่าလို့သူကသင်္ချာဖရာကဟောနေတဲ့နဲ့ခင်ဗျားတို့ကသူများပြောတာညငါတော့အေးပါပြီလို့ဆိုရင်ငါဘာမှောက်ပါလိမ့်မယ်မှောက်ကြည့်ဘူးလားရေနေလားဒီတန်းဘုံနဲ့မြတ်ပါနေသေးလားမပါနဲ့မပါနဲ့ကိုယ်ရညာလို့ပြင်းတော့မြတ်တော့ညင်လားကိုယ်ရညာလို့ပြင်းညင်အဲညဉ့်ညောင်းမှညင့်ပါတဲ့မရောက်ဆင်းတဲ့တင်းတိမ်နေမှာစိုးလုံးလို့ပြောနေဘယ်လိုပြောတာပါအဲဒါအဲ့ဒီလိုစိုးတာကတခြားမဟုတ်ဘူးခင်ဗျားတို့ကလည်းနားရရောင်တတ်ခင်ဗျားတို့ကလမ်းဆုံးတတ်မဆုံးတတ်ဘူးဆုံးတာဒီအဆောင်ကဆုံးမှန်ကအမြင်နဲ့မြင်လေးနဲ့ကြည့်ရတော့ဘယ်လေးပါစိတ်ချပါရဲ့လို့ဘုရားကညင့်နေမှဆိုရင်ဒီပုဂ္ဂိုလ်ဟာအမြင်မှားကြီးလို့ဆိုလိုက်မဆိုလိုက်သဘောပါဗလားအာပြင်ကြအောင်ပေါ့ဗျာမင်းမြင်မြင်အောင်လုပ်ပေါ့ဗျာမှန်ပါပါဘုရားဒီကမှဘာလို့လုပ်မလို့မမြင်အောင်ပါဗျာမမြင်သေးတဲ့ကာရပါလုံးပဲလေးပါးတကားနှင်းနှင်းပွင့်မှန်ပါပါ
ပဲလို့ဆုံးပြည့်ကြကြ။မင်းကဘာကိုမမြင်သေးတာလဲ။အဲနိဗ္ဗာန်မြင်နိုင်ငံကလည်းဘယ်လိုပါလဲ။အဲမနဲ့မှနိဗ္ဗာန်မြင်တယ်လို့ဘုရားကလည်းမဟောတာ။သာဝတ္တဒသနာသံ္မာရယလေ။ဒသနာသံ္မာရယကိုဗျာ။သောတပတိမအမြင်နဲ့ပြည့်စုံနေတဲ့ကောကို။ဘုရားသခင်မရှိတယ်မြတ်ကရီကိုယုကိစီတင်းသောသီလပရံကြီးရတ္တိကိန်စီသရဝပါရိစ္ဆဝိပမုတ်တော်သုဇာတိဌာနံအဘဘကရေဣဇာမိတံရေယရဏမဏိတံမလာဘူးလားအဲ့လိုကျမှသောတပန်တံဃာဖြစ်တာကွာဟုတ်လားလူကြီးပြေဘုန်းကြီးပြေအဲ့ဒါသောတပန်တံဃာပဲတံဃာဖြစ်တော်ပြီရင်းနေဘူးလားဒါပြန်တကယ်တော့မတို့ကိုစိတ်မချသေးလို့ရှင်ဖြင့်စိတ်ချအောင်လုပ်ထားဖို့ဘုန်းကြီးရဲ့တိတ်တုံးမလို့ဒါလားအပေကပွင့်နေတာကိုဘုရားဟောတာမြင်လို့ဖြစ်နေကိုကြီးကိုကြီးကိုလိုကလားဆိုတာစိတ်နဲ့ချက်အာရုံရဓမ္မတွေဘယ်နဲ့ဆုံးပြည့်ချက်အခုဒီဓမ္မတွေဖြစ်တဲ့အခါကိုယ်ရေးကိုယ်ကြီးနဲ့သာလေးလူမျိုးကိုယ်သမီးလေးနေရာချက်ထားဖို့အရေးကြီးနေတော့တော့ဆိုးနေတာပေါ့ဗျာဟုတ်လားကိုယ်ရေးကိုယ်ကြီးကလားသာလေးလူမျိုးနဲ့သမီးနေရာချက်ထားမှုအရေးကြီးနေတာလားဒါကကိုယ်ရေးပါသေးလားဟာတော့ယူပါလားလို့ဘယ်နဲ့ဆိုကြလဲ။ဟာဒီရေးကပြောင်းမှကောင်းပါဗျာ။ကောင်းတယ်ဆိုတော့ကိုယ်ရေးကြသည်မှရေးကြတာကိုရ။သိမလား။အဲဒီမှာဆိုတော့ဘယ်နဲ့လုပ်ကြ။ကိုယ်ရေးကြပြောင်းလို့ပါ။ကိုယ်ရေးကြပြောင်းလို့ပါ။ဒါမတည်ကြမ်းနေဘူးလား။ကောင်းနေတာချင်းသူအမြင်ကိုပြောတော့မယ်တဲ့ယမကကနော်။မင်းတို့ကွာတဲ့တကယ်လဲ။ယမကကတပါးသောပုဂ္ဂိုလ်ယန္နာသိရင်ဒီဒီဟန္တာတည်းရင်ဘယ်သွားဆုံးလို့မင်းတို့မေးလို့ရှင်မင်းကလည်းလို့ပြေမလို့ဓမ္မကဲအမှန်ကြီးကြီးလို့မကျင်းနေနေရင်တစ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့ဗျာသူ့ရိုးနဲ့သူ့ထိုးဆိုတဲ့သူ့ဖားကိုပဲနဲ့သူ့ပြင်ခိုင်းရတော့မရောက်ဘူးအဲ့ဒါကြောင့်သူဖြေပါမယ်တဲ့ရှင်ဗျာတဲ့ပြီးတော့ဖြေစရာဒါပဲရှိပါတယ်ဆိုတော့ဓမ္မတို့ခင်ဗျားတို့ကဝေဒနာရှိတဲ့ပုဂ္ဂိုလ်ပါတယ်စိတ်ရှိတဲ့ပုဂ္ဂိုလ်ပါကြတယ်မဟုတ်လားအဲ့ဒါဒီတရားလေးကဒကာရမတွေသဏ္ဍာန်ပေါ်လာမယ်ဘယ်စိတ်ပေါ်လာပေါ်လာပေါ်လာမယ်သူ့သဘောဟာသူ့လက္ခဏာဟာဘယ်လိုပြမယ်ဆိုတာစဉ်းစားရှိပါစိတ်ပြည့်တဲ့အနိစ္စလက္ခဏာမပြဘူးစိတ်ပြည့်တဲ့အနိစ္စလက္ခဏာပြမယ်တခြားလက္ခဏာမပြကြရရှိသေးလားဒါဖြင့်ဒကာရမတို့အနိစ္စလက္ခဏာပြသွားတယ်ခင်ဗျားတို့သံဃာမှာဖြစ်တဲ့ခင်ဗျားတို့ခန္ဓာပဲမဟုတ်လားတရားခင်ဗျားတို့သံဃာမှာရှိတဲ့ဝိညာဉ်ခန္ဓာခင်ဗျားတို့သံဃာမှာရှိတဲ့ဝိညာဉ်ခန္ဓာပဲမဟုတ်လားဒါခင်ဗျားတို့ငါကနတ်ကငါအချင်းနေတာပဲမဟုတ်လားအဲ့ဒါလေးအခုအကြောင်းတိုက်ဆိုင်လို့ပေါ်လာပြီပေါ်ပြီးပါဖြစ်မယ်ပြသွားလိုက်ရှိသေးရဲ့ဒါနဲ့ဓမ္မတို့ဘယ်တရားဖြစ်တဲ့ကိုယ်သဏ္ဍာန်ပဲစိတ်ပေါ်ပေါ်ဝေဒနာပေါ်ပဲရှိတာရှိမရှိတာတွေ့ပါပဲဒါဝိပဿနာလို့မှားလိုက်ဒီလေတကမရှိတာတွေ့ရင်တပည့်ကြလားမရှိတာတွေကလည်းရှင်ဓရမတွေဘုရားဟောထားတယ်မရှိတာအနိစ္စပဲလို့ဟောတယ်တပည့်ကြမရှိတာပါခေါ်ကြဒါမှမရှိတာအနိစ္စကိုဓရမတွေကသိနေတော့အခုဓရမတွေအထူးပြောကြရမလို့ပါဘူးမရှိလို့ဒုက္ခရောက်နေတာပေါ့လို့ပြောသေးတာဘယ်လိုမျိုးပြောကြ။ဒါရင်မရှိတာအနိစ္စပဲလားဓမ္မတွေဒီပြန်ဘာငါပြနေနေလဲ။ဩမရှိတာအနိစ္စလားဟုတ်တာပဲ။သဘောကျ။အဲ့ဒီအနိစ္စရောက်တာတဲ့တရားတွေကလို့ဆိုလို့ရှိရင်ဒီအနိစ္စနာမည်ပဲသိနိုင်သလားတဲ့မရှိခြင်းကြောင့်ဒုက္ခကိုသိနိုင်သေးတယ်။မဖြစ်မရှိတာအနိစ္စ၎င်းအနိစ္စသည်ဒုက္ခ။ဘယ်နဲ့ဆိုကြ။မရှိတာမရှိတာဒုက္ခမရှိတာဒုက္ခမရှိတာမရှိတာဒုက္ခမရှိတာမရှိတာကမရှိတာဒုက္ခမရှိတာကဒုက္ခဩဒုက္ခဒုက္ခဆိုတော့ဘယ်ကျင်သေးလားမရှိပါဘူးဒုက္ခဆိုတော့လည်းအဲမကျင်တော့ဘူးခင်ဗျာမှန်ပါပါကျင်သေးလားမကျပါဘူးအဲ့ဒါညာလည်းရှိနေဗျာမှန်ပါဘူးနတ်ဘောဂနာညာလည်းရှိရှိဘာညာလည်းရှိရှိရှိရှင်နာလည်းရှိမရှိတာပါခေါ်ကြအဲ့ဒီနိစ္စတရားလေးကဒကာရမတို့ကဩချင်းချင်းသာသာနဲ့အသက်ထွက်သွားတယ်လို့ဆိုမလားတဲ့မရှိခြင်းကြောင့်ပဲမရှိတဲ့ဒုက္ခအကြီးတာပဲလို့ဆိုကြမလားမရှိတာဒုက္ခအကြီးတာ
ဒါနဲ့တရားမရှိတဲ့တရားဒုက္ခပဲ။ဘယ်လိုမှတ်ကြမလဲ။ရှိတယ်တရား။မရှိတာဒီအိဋ္ဌာဟုတ်လား။အဲဒီမရှိတဲ့အိဋ္ဌာဒီပြန်လည်းခင်ဗျားတို့ဆန်းထဆွဲပါ။ဘယ်လိုဆွဲကြ။ဒါကြောင့်ဘုရားမရှိတဲ့ဒုက္ခပဲ။မရှိတဲ့အိဋ္ဌာမရှိတဲ့ဒုက္ခ။မရှိတဲ့ဒုက္ခ။ရှိတယ်ဗျာ။ရှင်းမလား။မရှိတာ။မရှိတာဒီကားလည်းဇေနိစ္စဟုတ်လားအဲ့ဒီနိစ္စဒီရင်ဘုရားတရားကြီးကတရားဓမ္မဒီကောင်နဲ့တော့ကြားရမယ်မရှိတာနိစ္စဒီကောင်မရှိတာဒီရင်ဟောဒါချင်းဘုရားတသေးလို့ရှင်ဘုရားတဲ့တတိတော်ယခုပေါ်နေတဲ့ဥမာမယ်စိတ်ကလေးတစ်ခုဟာမနိစ္စဆိုမှာပဲတဲ့ရှင်မကားကဒါကအိဋ္ဌာတရားဒုက္ခလို့တကယ်ဆိုမှာပဲအဲ့ဒီဒုက္ခရန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကျပြိဋိဘံဆံတဲ့အခါကျတော့ဒီဒုက္ခမရှိတော့ဘူးလို့ဆိုမှာပဲဒီဒုက္ခဆုံးသွားတယ်၊ကုန်သွားတယ်လို့ဆိုမှာပဲသဘောကျလားဘာတော့ဒုက္ခဆုံးသွားဒါကြောင့်ဓမ္မတို့နိဗ္ဗာန်ဆိုတာဘာပါလဲမလဲလို့မေးတဲ့အခါကျတော့ကိုယ်တဏ္ဍာန်ရှိတဲ့ဒုက္ခတွေဒီလိုအကုန်ဆုံးသွားပြီးကြတာသံသာတသက်ကျမ်းနေတာဒုက္ခနိဗ္ဗာန်ပဲလို့မှားတယ်လို့ဆိုရမယ်သံသာတသက်ကျမ်းနေတာကျမ်းမလားဒုက္ခဝိရေကဒုက္ခဝိရေကအကုန်ဆုံးဒါကြောင့်ခင်ဗျားတို့ဥပါငါရှိတဲ့အခါကျတော့အဖြစ်ဖြစ်ဆုံးကြဗလားလို့မမေးစင်ဘုရားဆုံးတယ်ဆိုတော့ဒုက္ခဆုံးတာပါမှာအဲဒီကြောင့်ဥပဒနာရှိပါဘုရားကြားလားအဲ့ဒါကြောင့်သူတို့ပြောတော့တရားဓမ္မတွေခင်ဗျားတို့ခန္ဓာကြီးကိုသိပါများလာတဲ့အခါဘာမှမတွေ့တော့ဘူးရှင်းဉာဏ်လေးနဲ့ဒုက္ခဆုံးတာပဲတွေ့နေတော့ဘာကြမ်းလဲတော့အဲဒုက္ခဆုံးတာကနိဗ္ဗာန်ရှင်းဉာဏ်ကမဲ့ဉာဏ်ပေါ့ဒုက္ခဆုံးတာကရှင်းဉာဏ်ကဒါပဲကြံရမယ်တဲ့ဥပဒနာဓမ္မ။သဘောကျလား။ဒါကြောင့်ကမကကအကျင့်တရားဒီအိဋ္ဌာပါဖရာထိုတရားဒီဒုက္ခ။အဲ့ဒီဒုက္ခဆုံးသွားတယ်လို့ဒီလိုတော့ရှင်မှာပဲလေရဟန္တာပြင်ပဲသွားတယ်လို့မဖြစ်တော့ဘူးလို့မဖြေတော့ပါဘူးဒုက္ခဆုံးသွားတာပဲလို့တော့ရှင်မှာပဲ။ဘုခမောင်သဘောကျ။ကျပါဘူး။ဘယ်လိုလဲ။ဒုက္ခဆုံးသွားတာပြီပါပါလားရှင်မှာပါနောက်ဒုက္ခဆုံးတော့ကိုယ်ကံနိုင်ရှိပြီကိုယ်ဒုက္ခကိုဆုံးတာဖြစ်တာကိုကိုမြင်ရတဲ့တော့ဩဒုက္ခဆိုတာအဆုံးရှိသေးတယ်လို့သူမသိဘူးဒါပေမဲ့သိတာကအာထုတ်တဲ့ယောဂီပုဂ္ဂိုလ်ပဲဗျာဒါပေမဲ့ယောဂီပုဂ္ဂိုလ်ဒီဒုက္ခအဆုံးသိမြင်တယ်ဆိုရင်နိဗ္ဗာန်ရှိနေတယ်သဘောကျလားနိဗ္ဗာန်ဘယ်လိုဆိုကြရှိပါဘာပရိနိဗ္ဗာန်မြင်တော့ဘုရားမကကိုယ်တိုင်မြင်လို့ပြောနေတယ်ရောက်လာဓမ္မကပဲငါဆိုဒုက္ခဆုံးသွားပြီလေရဟန္တာတွေရင်ဘယ်မှမတော်ဘူးပြဒုက္ခဆုံးသွားပြီလို့ဒီလိုပြင်ပါပဲပြန်မလားဒုက္ခဆုံးတာပါခေါ်ကြအဲ့ဒီနိဗ္ဗာန်ကိုပြတဲ့အဲ့ဒီနိဗ္ဗာန်ကိုဓမ္မကမမြင်ဘူးလားမြင်လားမြင်ပါဗျာဒုက္ခဆုံးသွားတာနဲ့တော့ဒုက္ခကအန္တံကရိတ္တိကိုသံယောက်ပါလိမ့်တယ်ဒုက္ခကဒုက္ခကိုအန္တံဆုံးကိုကရိတ္တိခေါင်းကအာထုတ်တဲ့ယမကကဝါအာထုတ်တဲ့ယောဂီပုဂ္ဂိုလ်မြင်ပါလိမ့်မယ်ရမလားဒါပြန်ခင်ဗျားတို့ပဲရအောင်အထူးကြမှာပါလိမ့်မယ်ဒါပြန်ခင်ဗျားတို့ကဖြစ်ပြကလည်းဒုက္ခဖြစ်ပြဒုက္ခပါမှာဖြစ်ပြနေဒုက္ခနေတာပဲရမလားဖြစ်ပြမုန်းကြလည်းဘာမုန်းကြလဲအဲဖြစ်ပြဒီမလို့ခြင်းလို့ဆုံးကြပြန်တော့အဲ့ဒါကြောင့်ခင်ဗျားတို့ဒီသုံးချက်သေးချာမှတ်တာပါလုံးစင်တာပါပဲလို့ပြောတာသူကမှန်တယ်ဆရာတို့စိတ်တန်ထားတယ်မဟုတ်လားမှန်ပါပါဒီတိုင်းကလောက်တယ်မဟုတ်လားမှန်ပါဒီတိုင်းတော့နေတဲ့ဓမ္မတွေဖြစ်နေတော့ဩဒုက္ခဆုံးခြင်းရောက်ကျူးစက်လိုက်ကြမှန်ပါဒုက္ခဆုံးရောက်တော့အပယ်လေးပါပါတယ်ဒုက္ခအပယ်လေးပါတယ်ပိတ်တဲ့ဓမ္မတို့သရူဝပါရိသဝိပ္ပမုတ်တော့သရူဝပါရိသအပယ်လေးကဒုမှလိဝိပ္ပမုတ်တော့လက်တွေဟောကြည့်ကြည့်ဟုတ်လားမှန်ပါအမှန်တရားဟုတ်လားဒါကြင်းဒုက္ခအဆုံးမမြင်သေးတဲ့ပုဂ္ဂိုလ်များမှာအပယ်လေးပါးဖြစ်နေပါလေ။အပယ်တကားမြင်မလား။ဒါလည်းအရာဓမ္မကအခုရောင်းဝယ်ပြီးခါလာနေရတန်းရနေကြတဲ့ပုဂ္ဂိုလ်တွေမှာအင်းကားနဲ့သမီးနဲ့ဆွေးနွေးမင်းနဲ့ပြောနေကြတဲ့ပုဂ္ဂိုလ်တွေအမင်းမျိုးကမရှိကြဘူးလား။ဒါကြောင့်လူတံပေးကံပြီးခါလာနေကြတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါပဲ။ဒ
ဆိုတော့လေတဲ့ဒါတွေကြီးကြလို့ဆိုလို့ရှိရင်ခဏကဒုက္ခအဆုံးကိုမမြင်သေးတော့နှင်းနေမှာဖြစ်ပွင့်နေရှိရှိပါဘယ်နဲ့ဆိုရလဲနှင်းမြင်သေးလားနှင်းပါပါနှင်းပြန်မလို့ပါဘူးဗျာဓမ္မလည်းနှင်းပွင့်နေရပွင့်ရရှိနေသေးတော့ဩော်ဒါဖြင့်အရေးကြီးတဲ့လို့အရင်လောက်သာနှင်းမို့ရဟာတော်တော်လိုပါလားဆိုတော့ပေါ်လာကြအရေးကြီးတဲ့လို့ကိုအရင်လောက်သာပါမေကြလာတဲ့ခါကျတော့ဥက္ကမံတို့အာရမပုဂ္ဂိုလ်တို့ဆိုတော့မြတ်ကစပြီးဒီကလာရေရှင်နဲ့ထားဖို့ဆိုတာဒကာဓမ္မတို့သိဥစ္စာလောက်ရတယ်လို့မဟုတ်လားမှန်ပါပါဘုရားဒါဒီမှာလည်းဒကာဓမ္မတို့ဒီကလာဆင်တဲ့သိဥစ္စာလုတင်တဲ့လို့ဆိုတာကိုပေါ်လာဟုတ်လားမှန်ပါပါဘာမြင်လို့မှုဒီသိဥစ္စာလောက်ရမှလောက်ပါလေအဲဒုက္ခဆုံးမြောင်းလို့နိဗ္ဗာန်မြင်တဲ့အလုပ်ပေါ့ဗျာမှန်ပါပါကျင်းမလားမှန်ကျန်နာမလောက်ရမယ်လို့ပေါ်ကြပါလို့ပြမယ်ဒုက္ခဆုံးဉာဏ်လို့ပြတယ်ငါရဓမ္မတွေကသဘောကျလားကောင်းမှုရှိရှင်နေသမ္ပတ်ဒီမဆိုးရှင်နေသမ္ပတ်ရှိဟုတ်လားသမန္တနမစားလို့ရှင်နေသမ္ပတ်ရှိကိစ္စမရှိတော့မသေးနိုင်ပါဘူးသဘောကျလားဒုက္ခဆုံးမြောက်သေးလို့ရှိရင်ဒီငယ်ဒီဓမ္မတို့အပေဒီပါရှင်နေပွင့်နေတာကသမီးမစားရတာကိစ္စမျိုးဘုရားမင်းကြီးပွင့်နေတာကြောက်ကြတော့ငါဘယ်နဲ့ဆိုကြဒီကံရင်တို့ပေါ်ပေါ်နေလို့တော်ပါမလားတော်ပါပါဘုရားလေးလေးစားစားကိုနေမှသာရင်သိမယ်ဆိုတာဒီအရမတွေရိပ်မိဗလားအဲ့ဒါခင်ဗျားတို့ဘာမှအခုရှင်ကျုံးနေမြုပ်သေးဘူးဆိုတော့ဆရာဘုန်းကြီးကနေတိုင်းလို့ပြောပြောဘူးလားပြောပါလားဘာဖြစ်လို့မပြောနိုင်ဘူးလို့ဆိုတာတော့ဒီဒုက္ခမဟုတ်ဘူးဘာတွေပြနေတာတော့ဒုက္ခပြနေတာလားခင်ဗျားတို့သိသားပေါ့ဟုတ်ကဲ့လားနတ်ကပဲလေးပါးကငါ့အတွက်ကိုတကားပွင့်နေတယ်လို့သိကြအောင်လို့ဘုရားကဟောနေလားပြန်မလားဘာပွင့်နေတော့ဘုရားကဒုညာဒီလိုမဆိုနဲ့ဒုက္ခအဆုံးကိုမမြင်သေးတဲ့ပုဂ္ဂိုလ်တို့ဟုတ်ကဲ့ပါမှန်ပါပါယင်းနေကလားဒုက္ခအဆုံးကိုမမြင်သေးတဲ့ပုဂ္ဂိုလ်တို့အင်းဒါကအခုတရေကြီးမျက်ရင်တင်အဲ့ဒီကွာသဘောကျလားအခုတရေကြီးလေမျက်ရင်တွေတော့အဖေပါပါဘာဖြစ်လို့တော့ဘုရားမြင်ရပဲလေကတည်းကဘယ်နဲ့လဲဘုရားကိုယ်ကွင့်ရခြင်းမနေကြဘူးလားအဲ့ဒီတော့တရားဓမ္မတို့ကိုယ်တကဘယ်ကဖွင့်လူတွေကဖွင့်ရမလားကိုယ်တကဘယ်ကပိတ်မလဲနှုတ်ဖွင့်တော့ဖွင့်တတ်တယ်ခင်ဗျားတို့ပိတ်တော့ပိတ်တတ်ဘူးဆိုတာတော်တော်ခက်ပါလားဘယ်နဲ့ဆိုဗျာဓမ္မတို့ဖွင့်တော့ဖွင့်တတ်တယ်ပိတ်တော့ဟာဘာနဲ့နေတော့ဒီကဘယ်နဲ့ပြောမလဲဥစ္စာကြီးဖွင့်တော့ဖွင့်တတ်တယ်ပိတ်တော့ပိတ်တတ်ဘူးဆိုတော့ဥပါရင်ခင်ဗျားစင်ကြယ်လဲသမအောင်ဘူးတွေတော့ဒါကအခြေဆက်ကြရည်ရတာပဲအားလုံးနေရာဓမ္မတွေဖွင့်တော့ဖွင့်တယ်ဆိုတော့ရှင်းပြနော်အဘုဒ္ဓသံထင်တယ်မြင်တယ်ဆိုရင်စံကြတတ်တာတော့လုံးအဘုဒ္ဓလုံးဘူးမှန်ပါဟုတ်လားဘုရားဥစ္စာရဏလိုချင်တာတွေရတာအဘုဒ္ဓလုံးဒါကဖွင့်တယ်လို့သဘောကျလားဖွင့်တယ်လို့သာကဏ္ဍမိတ်ချင်းဆွေးချင်းရင်းလိန်ကောက်ကျင်းမှုသာပြောဒါတွေကဘာလို့တာလဲဖွင့်တယ်ဟုတ်တယ်ဩဒါတော့လုံးတတ်တာပဲနော်ဟုတ်ကဲ့လားဟုတ်ပြန်ပြိပါတော့ဆိုတော့ဆရာဘုန်းကြီးလည်းသင်ထားတယ်ပထမဖြစ်ဖြစ်မြေမကြီးဥက္ကမမတင်ပါဘူးစိတ်ခုရှင်စိတ်ဖြစ်ဖြစ်မြေမကြီးနောက်ဆက်လက်ပြီးဒီကလာဒီစိတ်ကိုပဲမြေမကြီးနောက်ပြန်ဒီစိတ်ကိုပဲနဲ့ဆုံးမရှိဘူးစိတ်ရှိတဲ့ပုဂ္ဂိုလ်ဟုတ်လားဒုက္ခတွေဆုံးမရှိဆရာပေါ့ဗျာစိတ်ရဒုက္ခပဲမဟုတ်လားမှန်ပါပါအဲ့ဒီလိုသိလိုက်ကောင်ဖြစ်ဘူးလားဖြစ်ပါဘူးနောက်ဘယ်နိုင်ရင်ပါလို့တာမှန်ပါပါအခုတော့ဘယ်နဲ့ဖြစ်နေလဲမှန်ပါပါမဖြစ်ပါဘူးဟာဘယ်နဲ့ဖြစ်တာတော့ဘုခမောင်ရဒုက္ခဥစ္စာကဘယ်နဲ့ဖြစ်နေတော့မပြောတတ်ပါဘူးလို့ဆိုရင်ဟောတာမပြောတတ်ဘူးလို့မဆိုနဲ့မပြောတတ်ဘူးလို့တော့မဆိုနဲ့တပည့်တော်ကအပိတ်နှင်းနေတယ်မှန်ပါဟုတ်ကဲ့လားမှန်ပါပိတ်တဲ့မျိုးကလည်းမရသေးဘူးကြည့်ရနေနေပိတ်မှာပေါ့ဘုရားဘုရားမတင်ဘူးလားဘယ်လာဘုရားတိတ်တယ်မင်းရတယ်လေဒီရတော့ပွင့်နေတာကြာတိတ်တယ်မင်းရတယ်နိရတယ်နေကြတယ်ဒီရတော့ပြန်ဖွင့်ဖွင့်နေတာတိတ်တယ်ဗာကက်တာမလို့ပဲငင်းတိတ်ရင်ပေါ့ဒီကြောက်တော့မှာပေါ့ကိုတိတ်တာများခင်ဗျားတို့ကနှင်းနှေးတိတ်ချင်တယ်လူသေးလားအင်းဒီခုမှကျမ်းလို့ဒီခုကျေကျေဖောက်ထားတယ်ခင်ဗျအသားတွေကချိုးလို့ဒါနဲ့ဒီနေ့ကျိုးနေတော့နေရာညာနေရာဒီညာနေရာဆိုတော့နှင်းနှေးတိတ်မှလားဒီကျမ်းပေါ့ကမြန်မြန်ပိတ်မှလားဒါပြင်းနေတော့ကျေကျမှာဆိုလို့
ပြန်မလားအဲ့လိုပြန်ပါကဘူးမှာသေးလေးထွက်ရမယ်သိချက်ရှိဟုတ်လားဒါကတကယ်လုံးကိုခင်ဗျားတို့ဒုက္ခရောက်မှာရောဟုတ်လားတကယ်လုံးကိုဆဲဆဲလမ်းမရှိအောင်ဒုက္ခမရောက်ဘူးလားဒါပြန်ကျမ်းပတ်ပိတ်ကြနှိမ့်ရှင်နှိမ့်ဆံပါကဲမကျမ်းပတ်ကြီးဟုတ်လားအခုအလုတ်ကိုအရင်လုတ်ပါလို့ဆိုတာပြောတယ်မလားပြောတယ်ပါဗျာဒါရင်ဘယ်နဲ့လုတ်ကြလဲဘယ်နဲ့ရလားဗုဒ္ဓဘာသာတို့ဘယ်လိုလဲဘယ်နဲ့နေကြမရိခဲ့တာပါလိမ့်ဘုရားကိုဖန်တာကြအဲဘုရားကိုဖန်တာကဗုဒ္ဓဘာသာတို့ဘုရားကိုဖန်နေတဲ့အတိုင်းကြီးပြန်ပါလားဘယ်နဲ့ဆုံးကြလို့မသိဘူး။တပည့်ကြီးကဆရာပြောတယ်ဓမ္မတွေကသိနေလို့ကြပြားသိတော့လည်းနေနေကြလားလို့မေးချင်တယ်။ဟမ်မနှေးမှတော့ဒီကံဤမှသိလို့တော့ဒီကံမနိုင်ဘူး။ဘယ်နဲ့ဆိုကြ။ဒီကံဤမှသိတာကတော့ကျွန်တော်ကရှင်းပြီနော်။ဒါကလေးလား။ဒါကကိုယ်ကနေနေဆဲနေတာမဟုတ်ဘူး။နေနေဆဲလို့လေးနေတာထပ်ထပ်တော့ဆဲပိတ်လိုက်လို့ရှိရင်ရပါတယ်။ဟုတ်ပါဘူး။ဟိုကဖွင့်တော့ကဖွင့်တော့ကရေငယ်တော့ကဖွင့်တာအရွယ်ကြီးမှပြန်ပိတ်ရတော့သာအားပုတ်သေး။ဖွင့်တော့အားပုတ်တယ်ဘာတွေများကြတာကရေငယ်တော့မှန်ပါဘူး။ဟုတ်ကဲ့။အရွယ်ကြီးကအားမလားပြည့်စုံလို့ကလား။ပြည့်စုံ။ဒါကမင်းငင်းနေကြမိတော့ဆက်။အိုးလာပြီ။အာပြန်ရှိနေတော့ပြန်။ဒါရတဲ့နေရာဓမ္မတော့ဆန္ဒတဘောလည်းပြီးပြီနော်ပိတ်တဲ့တဘောပြီးပါပြီအဲပိတ်တဲ့တဘောကပထမရှိဥစွာစိတ်ချင်းစိတ်ဖြစ်တဲ့နေအောင်ရှိမှန်ပါပါဒါကစိတ်ကိုလည်းဆက်လက်ပြီးပြီးမောင်းရှိဒါကဆက်လက်ပြီးပြီးကြလာခြင်းဒီစိတ်ဟာဒုက္ခသစ္စာပဲမဟုတ်လားမှန်ပါပါဆုံးအောင်ရှိလိုက်ရမှန်ပါပါပြီးအောင်ပါဖြစ်တော့ဆုံးပါပါဆုံးကြပါတဲ့နိဗ္ဗာန်ပါပါအဲဒီဆုံးနိဗ္ဗာန်မဟုတ်လားမှန်ပါပါအဲဒါကပြည့်နေကြတယ်ရင်းနေကြလားကဲနောက်ကြရဟန္တာတွေပရိပါဒကပိတ်တတ်ပလားဘယ်နဲ့လုပ်ပစ်ပါလဲအဲဖြစ်တဲ့ဆုံးမြင်တဲ့ပုဂ္ဂိုလ်အပြင်ဒါဖြစ်တဲ့ဆုံးမြင်နာလို့ဆိုတော့ဟုတ်တာပဲဒါကပိတ်တာရှင်ဟုတ်ပါရှင်မလားဒါကြောင့်ရဟန္တာတို့ဖွင့်တယ်ရင်ပါလို့တဲ့ရမလဲဒါတော့ဟန္တာဖွင့်တဲ့ပိတ်တဲ့ဝိရဟန္တာတွေကလည်းဆိုလို့ရှိရင်စင်ကြီးလေးတယ်အင်းဘာကြောင့်သာတန်လို့လာလို့မရှိရင်မေးရကြောက်ကြည့်ပါမှန်ပါပါဘုရားဒီကမေးရတယ်ဘုရားဘုနာဘုနာတရားဓမ္မတော့တိတ်တော့ကနေလူစားစားပြရမှာပဲဆိုတဲ့အပေါ်မှာဘုရားမလို့ပါနဲ့သူ့ဥစ္စာကထက်တယ်ရှေ့ပြေကြီးဘုရားဘုရားသူ့ဥစ္စာကထက်တယ်လို့ဆင်းလာအောင်သူ့တော့ဒီလောက်တော့စားစားလုံးဘူးမဆော့ဘူးအမှန်တရားကပြင်နေကြတာဘုရားနဲ့ပြိတ်သွားလဲဆိုရင်ဒီမလို့တော့မှာဆိုးလို့လားဘုရားကမရဘူးလားရမလားဒါဖြင့်ကျွန်တော်တို့ဘယ်လိုပြိမ့်မှတောင်းလဲ။အဲကြောင်းတဲ့နေရာကိုပြိမ့်မှရမှာ။ရင်းနေကြလား။အဲနတ်ကရရားတော်ကလည်းဒါနှေးလို့တော်တဲ့လို့လားလို့ကျွန်တော်တို့ရောဝေဖန်မှာတော့။ဘယ်လိုပါလဲညာ။ဘုဒ္ဓကနီးလေသတိဝရိယပညာကညံ့လေလေမပြိမ့်နိုင်ရင်ဖြစ်မှာဆိုလို့ညံ့ညံ့ပြိတ်ပါပြောတယ်။ညာကံအကောင်းတို့ညာအကောင်းတို့ပြိတ်ဆံပါ။ဘယ်လိုဆိုပါလဲ။ကံညာသာကောင်းတော့ခင်ဗျားတို့မရှိရင်လည်းနားလေးလေးကြားသေးတယ်။ဒီကံတရားနာနိုင်သေးတယ်။တရားနာတော့နည်းရသေးတယ်။အဲ့ဒါကံအားကောင်းတယ်။သဘောကျလား။ဉာဏ်ကလေးဒီရလေးမှဆက်တဲ့သတိပရိယာတိတ်မနေသေးဘူးပေါ့ဗျာ။မနေတဲ့ဉာဏ်ကြီးလည်းမထက်လား။အဲ့ဒီရှင်သိရတာ။သဘောကျလား။ဒါရင်ပဲရှင်သိရမယ်။ဉာဏ်ကောင်းတော့ဉာဏ်ကောင်းတော့အေးကံအားကောင်းတော့ဉာဏ်အားကောင်းတော့သိရမှာ။ပြန်မလားမသိတော့ငါဖွင့်နေလို့ဖွင့်ထားတာကကျေကျေလို့ကျဲနေတဲ့ဥစ္စာကြီးမှန်ပါပါမသိတော့ဘူးလားအဲ့ဒါကဘယ်နဲ့စိတ်ကြည်ကြံနေနေရစပြီးတော့မှန်ပါပါမြင်နေတော့ဒါအကောင်းတော့ငါအကောင်းတော့ငါသုံးချလိုက်မယ်ဆိုတော့ပြင်းမြင်ကြလို့လေလားအေးစစ်စစ်တရားနာမနေပါနဲ့ဒကာဓမ္မတို့ဒါတိုက်တွန်းနေတာလို့အောင်းမိန်နေနေနဲ့ကိုယ်ရေးကိုကိုယ်မသိကိုပြောနေတာလို့အောင်းမိရမယ်မှန်ပါပြန်ဖို့နဲ့တိုက်တွန်းချရတယ်လို့ကသွားလုံနေနဲ့ကျုပ်ဖြစ်စေရင်ဖြစ်စီနေခင်ဗျာတို့ရုံးမိကလားပြန်ဖို့နဲ့တိုက်တွန်းချရတယ်ဆိုတော့သူဝိသူကြီးလို့ပြောတယ်မှန်ပါပါရုံးမိကလားအပြင်လိုက်ကြတော့ဆရာဘုန်းကြီးတိုက်တွန်းချရတယ်ငါလုံးမှလားမှန်ပါပါအဲလုံးရင်ကိုယ်ရေးမသိတယ်လို့မျိုးပြောတာမှန်ပါပါကျမလားဒီမှာမျိုးဘုရားကပြောကြသားလေမတို့တူတူမလုပ်နဲ့တော့ဒီကပါသေးလားဘုရားပြောကြတယ်တိုက်တွန်းကြတယ်ဘုရားကပေါ်ချဘယ်ကပြုတ်ပွင့်ကိုပြောပွင့်နဲ့ဘုရားတိုက်တွန်းကြတယ်ငါဟောပြစ်ချင်ဘူး
ဒီလိုပဲရောက်တာဒါဆက်မှပြောလဲတွေ့တာတက်တဲ့ကြံနေဆိုတော့ဘယ်နဲ့ဖြစ်သွားလဲငါမသိချင်တာဆီဆဲနေတယ်မဆက်ဘူးလားပေါ်ဘူးလားဒါရင်နဲ့တော့မလို့ဒီလိုမျိုးကဘုန်းကြီးကပဲထည့်မပြောနေတာအင်းဘုန်းကြီးဟောလို့သိရပဲတော့ညံသိနေဒီလိုတော့ကတိုက်တွန်းချရတယ်သနာချလို့လုံးမနေတဲ့ဒီဥစ္စာသနာချတာကကိုယ့်ကိုယ်ကိုသနာဖို့ရတာရေးကြည့်တာဘုန်းကြီးကသနာတာကခင်ဗျားတို့ကပုတ်နေတယ်ဟုတ်ပြီနေငောင်းလားဒါရင်ဘယ်နဲ့လောက်ကြမလဲဟုတ်ပါပါဘယ်ဟောတော့ဟောချရာပဲနဲ့ توان မလုံးနဲ့တော့ကိုယ့်ကိုရှက်ချရာကြီးမရှက်ဘူးလားရှက်ချရာရှက်ချရာဒီသုံးနေဦးပြင် क्वे ရကြမှာငါသုံးညာနေကြပါနဲ့ဆရာဓမ္မတို့ဘာမြင်မှပဲလေးပါးကပိတ်ကြလို့ဘယ်တူရကြလိုက်ပါရဇာငုတ်ကံဆိုတော့ဆက်ပေမှာရှိတော့အဲဒုက္ခအဆုံးမြင်နေပြီးကြတယ်ဒုက္ခအဆုံးတစ္ဆေမြင်တစ္ဆေဟောအပင်လေးပါးမှာမရတိစတိတအပြည့်အစုံမှာရှိတဲ့တရားလေးကိုဒီကောင်နဲ့ပြိ့တဘာကြားကဗာမြင်တော့ပါလေအခုပဲပြိ့ကြတယ်ကြောင်နဲ့ပြိ့တာအခုတော့ပြန်တရားလေးကိုရှိရတဲ့ကဘယ်နဲ့ပါလေအဲဒါလေးမပြရသေးတော့ကိုရတဲ့ခါကျတော့ဘယ်ကားကဝင်ဝင်ဟုတ်လားကလေးဆောင်မူကားဝင်ရင်လို့ရှိရင်လည်းကျေကျေနွားနွားဖြစ်ဖြစ်ဖြစ်နေပါလေဟုတ်ကဲ့မရဘူးတော့မှဆိုလို့ရှိရင်ဝင်ရဲ့ကျေတွင်ဘုံမငယ်ရဲ့ကျေကလားဟုတ်လားလောကဘုံကြီးကျေကလားအခုကပြင်းနေကြီးပဲသဘောကျလားဒါကပြန်ခုပြင်းနေလေလူပြင်းတာဘယ်နဲ့ကံပါလိမ့်မလို့ကျေရဝင်ရအောင်လို့သဘောကျလားလေလူပြင်းတာဘယ်နဲ့ကံပါဘုရူပြင်းတာရတယ်အာမာခင်ရတဲ့ကျတဲ့အိမ်မှာဆင်းနေငဲဝလေးလုံးဖြစ်ထားတဲ့စာကျင်တာစောတော့ပါဆိုတော့နဲ့ဒီဒီဖြစ်နေတယ်။ကျုပ်တို့လည်းရှင်ကလေးကူကိုဖွင့်လိုက်ကျုပ်သွားကျင်တာတော့နိုင်တာရေဘူးမကန်းတော့မရှိဘူး။ဝေးပြီလားအတော်မဆိုးဘူးလား။ဒါရင်ဓမ္မတွေခင်ဗျားတို့လူသေးလို့တရားပြောနေတာဥက္ကမနာရခင်ဗျာ။ဟာနာရခင်ဗျာခင်ဗျားတွေပါကောင်းမယ်။နာရင်ပါကောင်းပဲ။အဲဒီမှာကျေရသဘောကျဘုသက်တော်ဘုသက်တော်ပါမရုဒ္ဒပြောနေဘုသက်တော်ပြောနေတော့ဘယ်နဲ့လောက်ကငင်းနေလားငင်းနေလားဘာလို့လဲတော့ဆက်ကနေပြေသွားတော့ပြိတ်ရှင်ရလို့ပြေရတာဘုသက်တော်ရှိတာတိုးပြီးသွားတယ်အဲ့ဒီကျတော့ပြိတ်ပြီလေလားတိုးပြီးတာလားတိုးပြီးပါအဲ့ဒါကြောင့်ငြင်းငြင်းလုံးကျွန်တော်တို့ခန္ဓာကိုယ်ကျွန်တော်တို့ကအစိုးရရလားမရပါဘူး။အဲအစိုးရရကကြာတော့ဘုရားကဆွဲသွားမယ်။မှန်ပါဗျာ။ဒီဘက်ကတဲ့ရွာမှာဘူးဗျာ။မှန်ပါဗျာ။ဘုရားကတော့ပုံမိသားဆွဲနေခုံချလိုက်တယ်ဖြစ်သွား။မှန်ပါဗျာ။ပြန်မလား။ပြန်ပါဗျာ။ဒါရင်ရှင်းသက်စင်သက်ကြ။မှန်ပါဗျာ။ဘုက္ကမောင်ကြီး။မှန်ပါဗျာ။ယမကမြင်ပုံကိုရှင်းနပ်ပါလား။ဘယ်လိုနဲ့ရှင်းနပ်ပါလဲ။ဒုက္ခဒုက္ခ။ဒါနာကိုဘယ်သွားကောင်ကမင်းမေးမနဲ့ရှင်းတော့အဲအကျဉ်းတရားဒီနေသဒုတိယဒီဒုက္ခအဲ့ဒီဒုက္ခကုံသွားပြီလို့ဒီတော့ဖြေမှာပဲဘယ်ကောင်းမှလားဓမ္မတို့ဖြေပုံဖြေပုံရှင်းမလားအဲခင်ဗျားတို့လည်းအလုံးလုံးနေတဲ့အာလုံးခွင့်တို့ဓမ္မတွေရှင်းနေတော့အော်ဒီဆုံးရောက်မြင်လို့ရှင်းဒါသောတာပန်ဒီတာပဲလို့မှတ်လိုက်ကျင်းလားဒုက္ခဆုံးမြင်တဲ့ပုဂ္ဂိုလ်သောတာပန်ပါဘုရားအဲသောတာပန်ဒီတော့သောတာပန်နဲ့ဒီကလားတကားလို့ရပါပိတ်ကလားဩသောက်ဆံကတော့ဖြစ်သေးရလားမဖြစ်ဘူးသစ္စံတရစ္ဆန်ဘုဒ္ဓမိစ္ဆာရိတိမျိုးတို့ဒါဒီလုံးဝဖြစ်တော့ဘူးကဲကျင်းလားဒါတော့ဗျာဓမ္မတို့သောတာပန်ပြီးပြီးတော့ရှင်မှာရှင်သာရိပုတ္တရာကဓမ္မတို့မရှိမှသိလူကျင်နာတယ်ဘူးတဲ့လူမျိုးပြောက်တဲ့တင်မဆင်စားဆုံးကြတယ်မဲ့ဘုရားဗံဆိုလို့ချင်းဖြင့်တရားဓမ္မတို့ခန္ဓာဘုရားပြိတ္တိနေနိုင်သေးတဲ့အထက်ပြင်မှာပေါ့ဗျာဘယ်လိုကတော့လွတ်တာဘူးဗျာမသိရင်မသိမှခန္ဓာဘုရားမနေနိုင်ဘူးလားအဲ့ဒါမြင်နိုင်တယ်ဆိုတော့ရှင်သာရိပုတ္တရာမြင်ကဩခန္ဓာဘုရားဆိုတော့ကျင်းကြီးစစ်ပုံဘုံတပုံသားရင်းကြီးသေးရဆိုတော့ခွန်ကုန်ကြနေတယ်ဘယ်နည်းအားဖြင့်သုံးပါမလို့တွေးကြတယ်ကျင်းကြီးတဲ့ဘုံကိုစစ်ပိုင်းပိုင်းကြနော်တပုံကြီးဆေးပြီးတော့ကြံခွန်ကုန်ဓရမတွေပဲဒါရက်ထက်သုံးလို့ဘယ်မှန်းလို့လဲရေဆုပြရမလားတပည့်ကြဟုတ်လားဘာလို့ပြရတန်ခွန်ဘောကဘာလို့ကခွန်ဘောမဲရင်လည်းဆေးရမယ်ဘာကြောင့်လဲဆိုတော့ဇာတိတိဒုက္ခသစ္စာခဏခါလာအောင်ပါဘုရားဇာတိဒုက္ခသစ္စာဇာတိတိဒုက္ခသစ္စာမရဏတိဒုက္ခသစ္စာအော်
တာပြန်ဥစ္စာမမတတ်ပါသေးပါလားဟုတ်ဘူးလားအပင်လေးပါတော့တက်တာရဲ့အပင်လေးပါတော့မရောက်တာမှန်ပါရဲ့ဇာတိဇရာဇာတိမရဏတွေကခဏခါတောင်ရှိပြီးကြလာနေတော့ဒီနည်းသုဘုံဘုံစရိုက်စာဒကာဓမ္မတို့ပုရိသံမှာတော့ရှင်းပုံကုန်ရှိနေလို့ပြောတာမှန်ပါဘုရားဗုဒ္ဓဘာသာကခေါင်းလုံးမှာရှိတော့တယ်ပြန်မလားဘုံဘုံနဲ့ကြံဗေနီယာမှာ၃ဆွဲမဖြစ်တဲ့အတွက်မိရင်နဲ့ဆေးမှသာလင်အေးပါပဲ။ဆုံးခဲ့ကြချနိုင်မလား။ထားပြင်ရသေးလား။အစ်ကိုကပြောရတဲ့ဘာမှဆင်းရဲပါဘူး။ဘုံဘုံကပြင်ရှင်းနေလို့ကြ။ဒီလိုကပါဝရပါဝရဘယ်နဲ့ပါနေတော့။ဘုံဘုံကကြံတဲ့ခဏကဘာပဲဖြစ်ဖြစ်သုံးမလို့ရှိကြီးဘယ်လိုလဲ။သူ့အသုံးရှိသေးတယ်လို့ဒီလိုလည်းမရဘူးလားအစ်ုပ်သုံးတယ်တရားဓမ္မတွေအိုးတတ်တတ်ဘာလို့ဆိုသူကကျေနပ်နေပြီမသုံးလားဘာမြင်လို့ပါလဲသူကတဲ့ကဘာလို့ဘာလို့မစွန့်ကျင်နေတာပေါ့ဒီကမှာပါတော့ဘာလို့ဆိုတာမို့လားမသိဘူးနေရာကြပြီတရားဓမ္မတို့ဒါဖြင့်ကျန်တဲ့ခံကုန်ကိုကျင်ကြီးလဲဆိုတာရင်းနေပြလားဒါရင်နေရာဓမ္မတို့ချက်ချင်းမပြောင်းသွားရင်ချက်ချင်းမရိနဏိသက်တွေနဲ့ကိုယ်နဲ့တွန်းရဲဆိုတာကညင်းနေဖို့လိုသေးလားဒီကဲဆေးကျင်နေရာဓမ္မတွေပါလားဆေးကျင်နေရာဓမ္မတွေပါလို့ချင်းဖြင့်စစ်ပုံရှိတဲ့နေရာကတပုံမျိုးရင်ဆေးကျင်နဲ့ခံပုံနဲ့ပါရပြန်နှစ်သက်ဆရာမရှိတဲ့အတွက်နေရာဓမ္မတွေဆေးကျင်မဆေးဖို့ကိုတိုက်တွန်းရနော်ဒီကဲဇန်နဲ့ပုံတွေကတုံးညင်လေးလားမတုံးခင်တော်တော်သေးတဲ့ခင်ဗျားတို့ဒါကဒီဘုရားပေးတဲ့ဥပမာနဲ့အပြောဟောကောင်းလို့သာဒကာဓမ္မတွေသိခြင်းတယ်ပြောတာနော်သူငူခင်ဗျားတို့စိတ်ကဒါမဟုတ်ဘူးခင်ဗျားတို့သူငူစိတ်ကသောတာပန်လောက်စီရှင်မှတ်ပါသူဒီချက်ချက်ပြောတာပဲလေပြောကြဘူးလားပြောပါဘူးဥပဒေခင်ဗျားတို့ဘယ်လိုမှန်းနော်ဒကာတွေဆိုပါတော့ပြောတော့ဘုရားကနာပါကနာပါကခေတာရင်ဓရမတို့သူငွေစိတ်ချကိုအကုန်ဘာမှမထားပါနဲ့လို့ပြောလိုက်နော်တခုဆိုကြည့်လေဆက်ဆူဟုတ်ပလားဒီဆိုကြည့်ပါတော့ဆက်ဆူရမှာရဓရမတို့အသုံးချလို့မရတဲ့ပစ္စည်းကိုဘာများခင်ဗျားတို့ကဘုရားမမိတ်ခင်လေးတော့အဲ့တော့ကြည့်လေယမကကသတ္တဗံတိတိရိတဏ္ဏဘာဟောပြီလို့နော်အလုစကံဘာဟောပြီလို့သတ္တဗံမတိသေးဘူးလားဒီရက်ကကျတော့ဩငါ့ပဲဒီခဏလေးစိတ်ပုံရှိတဲ့နေကတပုံနဲ့ပြန်သူ့အတွက်ပြောင်းသွားပြီကျန်တဲ့ဥစ္စာတွေကငါရှင်းနေသေးမှပဲဆိုတော့ဟောကရုဏာမရှိတော့ဗျာအမှန်ကြီးဘာကြောင့်ရှိတာလဲမလို့သူမေးထုတ်ကြတယ်သူမေးကိုကျန်ရိပုဒ်ကမဲလို့ချင်းဒကာဓမ္မတွေရင်းမိတော့ပါပြီ။ကျမ်းမြတ်ပုံတွေသုံးမဖြစ်တဲ့ဥစ္စာကိုသူတိချာလို့ဒီချင်းကြီးတွေနဲ့ရစ်ပတ်ပြီးဒကာလာနေချာလို့ချင်းတဲ့အယုတ်ဆုံးကြီးတန်တော့လက်ဆက်တောင်မှမဟုတ်ဘူးဆိုတော့သူမြင်တယ်။မြင်မလား။ကျန်တဲ့ချင်းကြီးကဘုံနဲ့လူးလဲနေအောင်မယ်ဆိုရင်တော့ပတိတုဘုံမောင်ရရှိလို့ဘယ်နဲ့လဲ။ကောင်းပါမလား။ကောင်းပါအောင်မလား။ကောင်းပါအောင်ကလေးလေးဟာကိုကလေးလေးပဲသူကငယ်ငယ်လေးဒီကလာနေတဲ့ခိုင်ကြရခြင်းငါတပုံသားဆေးကမကျန်တဲ့ကလေးကမ္မတကပဲလို့ထားရဲ့လားခင်ဗျာ။ဟုတ်ပါပြီလေဘုံချင်းလုံးလို့ဟမ်ဒီဒီကမကောင်းတော့ဆေးကြကလေးလေးချင်းနေပြန်တော့တရားဓမ္မတွေကုံချင်းပါလေ။မိုးတောင်ချင်းဘယ်လိုပါလဲ။ဒါခင်ဗျားတို့ငွေကငွေကြုတ်တော့ဆေးခိုင်းမှာမတတ်နိုင်ဘူး။ရင်းပြီလား။ဘုန်းကြီးတို့ကြံလေလားဟုတ်ကဲ့လားမိုးခြင်းကလည်းတခြားမဟုတ်ပါဘူးမလို့ဖြစ်ရင်မိုးခြင်းသာပဲသိရမလားဘယ်လိုပါလဲအဲမလို့ဖြစ်တဲ့ပုဂ္ဂိုလ်ကမိုးခြင်းနေတာပဲလို့ဖြစ်တဲ့ပုဂ္ဂိုလ်အပြင်ဆိုးတာကြဲလို့ကိုယ့်အကိုဆိုးနေတာပဲမလို့သေးတဲ့ပုဂ္ဂိုလ်ကမိုးနေတာပဲသိရမလားလို့တဲ့ပုဂ္ဂိုလ်ကဆိုးနေတာပဲသိရမလားဒါရင်ခင်ဗျားတို့ဘယ်တော့ရဖြစ်သေးတဲ့သေးကပဲဆမဒီကတော့တော့အသာယူနေကြတာပဲကဲဒီလိုတိုင်းကခင်ဗျားတို့ဒီကောင်ရှိမှသစ္စာထားတဲ့တည်းဟုတ်လားမပြောရှိနေဟောရှင်ရောင်ကြီးခင်ဗျားတို့ဘက်ကို
မပြောစင်းနဲ့မပြောစင်းနဲ့ကဲဒီမရိပုဒ်ပြာကြီးတွေကဓမ္မတို့ရှင်ဥပ္ပံကံကြံနေတော့ဥပ္ပမောင်ပြန်ဆဲပေးမယ်လို့စကူရေစစ်ရှိပါပါရှိတာဘုရားကကြတော့ယမကအဲ့မင်းကြီးကလို့ဆိုလို့ချင်းဖြင့်နဲ့ကိုရန်တာပေးလို့ချင်းဖြင့်ပြတ်တယ်ဆိုတော့ဒီဒိဋ္ဌိတွေကွာတော့လို့သဒ္ဒါကံတူးလို့မင်းနေကြလို့ဆိုရင်မင်းစေနဲ့တော့မင်းဆက်လို့တို့အကျက်ကြပြီသာရုပါရုကွာရဟန္တာဆိုတာမရှိဘူးဒုက္ခဆုံးတာပဲလို့မင်းဖြေလိုက်တဲ့သာရုပါရုခေါ်ပါတယ်ကဲသူသာရုခေါ်တာသဒ္ဒါကံဒီလိုခေါ်တာဟုတ်ပါလားသဒ္ဒါကံကနဲ့မရှိနာသေးတော့ဇန္တရိပုဒ်ကြီးကအထက်မှကိုရအောင်ဟောငယ်ဆိုပြီးအလုပ်ကျင်နေတာလေဒါပြန်ဒီရိုးလေးကြီးတာပေါ့။ဒါငမိယရေဃာဓမ္မတွေမြတ်တွေ့ထားခဲ့။ဘယ်လိုမြတ်တွေ့ထားခဲ့တယ်ဆိုလို့ရှိရင်ဇင်သောတပန်တူဇင်ဒိဋ္ဌိသာ။ဟုတ်ပါလား။ဟုတ်ပါလား။အဲဒါမှတို့လို့ချင်းအေးတဏှာသတ်ရမယ်လို့ပြောထားတော့ဒီရိုးစင်္ဂရိပုဒ်ကြီးကဒီတဏှာသတ်ကိုဟောတော့မယ်ဆိုတာတရားဓမ္မတွေလေးနေမှတ်ဖို့ပဲ။ဘာသာမှာပါလိမ့်။တဏှာသတ်မှာပဲဆိုတော့ဒါကခန္ဓာမနေရတရားတဲ့ဥက္ကမောင်ကြီးဖက်တန်းပြရကြဖက်တန်းကြဘယ်မှရအောင်ဟောမှာလို့ဒါဖြင့်ငရမတို့တဏှာနဲ့ဒိဋ္ဌိဘယ်လိုဖြစ်တယ်ဆိုတော့ပေါ်ကြဘယ်လိုဖြစ်လဲမှန်ပါပါအဲမကောင်းတဲ့ဉာဏ်တဏှာရဲ့ဖြစ်ဘယ်လိုရလဲဒါကြောင့်မှတ်လိုက်ကြပါတဲ့ဝိဇ္ဇာတဲ့တဏှာဖြစ်ဒိဋ္ဌိကတဏှာဖြစ်ရှင်းမလားဘယ်လိုလဲဘယ်လိုဖြစ်ပါလဲဘယ်လိုရတဲ့လက္ခဏာရဲ့ဖြစ်တယ်ဟုတ်လားဒိဋ္ဌိဖြစ်နေတယ်ကျန်ကြောက်ချာကောင်းပါလားဓမ္မတွေအမှန်ကြောက်ချာကောင်းပါလားအဲ့တော့ဒီမှာသံဃာရိပုတ္တရာကဓမ္မသတ်ကိုသူဟောတော့မယ်တဲ့ဓမ္မတွေသိချာနတ်ထမလိမ့်မယ်ဩဖြစ်တဲ့ကျန်လို့ရှိရင်လေဒီလိုလောကမှာပါလားဆိုတော့လေနူးရထားမှလွတ်တတ်ပါဘူးနူးညဘာနဲ့လဲလွတ်တတ်မလွတ်တတ်ဘူးဓမ္မတွေတော့ကြောက်လောက်တဲ့မျိုးကိုလည်းဘုန်းကြီးကပေးတာလို့ဘယ်လိုရှိပါနဲ့နော်။ရှင်သာရိပုတ္တရာကသူတို့ကသူပေးတာလို့ဥပဒေနဲ့အယူရှိပါ။အဲ့ဒါဘုန်းကြီးတို့ကဒီကဓမ္မတွေကိုသင်ကြည့်လို့ကြပါပဲလို့ကမှတ်ပါတယ်။ကောင်းပြီဒါဖြင့်သူဥပမာရင်ပြောလိုက်။ညီမကရေလူသူတယောက်ကွာတဲ့ပထေးတယောက်ရှိတယ်ကွာ။အဲ့ဒီတရေတရားကိုလူငါရကရွေးရွေးကျက်နေတာသူဒီတန်းသတ်ဖို့စိတ်ကူးတယ်တို့တော့လည်းဝင်ဖို့ပြုတ်ဖို့တထေးဆိုတော့ချွေရံတွေနဲ့အင်းကောင်းညာကောင်းနဲ့လုံလုံချုံချုံနဲ့ဆိုတော့သတ်ဖို့ရသိတ်သေးတယ်တဲ့လူဒီတရားတထေးတရားကိုတတ်ခြင်းနဲ့လူငါရကစိတ်ကူးတာပေါ့ဗျာဟုတ်ပါဘူးဒါလည်းသတ်တော့တတ်ခြင်းနဲ့စိတ်တို့ပါရှိဘယ်ရတယ်ဝင်ဖို့ဖြစ်တဲ့ခြင်းဘာလို့ဒီလိုလဲ။တတိယငရဝမောထဘောမခဲရမယ်လို့လား။ဆုံးတော့ဒီလူငါရောက်တဲ့စိတ်ကြီးကိုဒီတိုင်းတော့ပြန်ရမှာမဟုတ်ဘူး။ပြုကြုံခံပြီးကြတာသူနဲ့ရင်းမြအောင်လုပ်။သမန်တော်ရဲ့စားပြအောင်ကြောက်ရင်းမြအောင်လုပ်ရတယ်။ကိုယ်ပေါ်မှာသင်္ကန်းလာတော့ပေါ့ဗျာ။အဲ့ဒီကဲလို့ရင်းမြအောင်လုပ်ပြီးဒီကလာမှာတတ်မှတ်တာလေ။ဒီပုဂ္ဂိုလ်အိမ်ထဲမှာအစပြတ်ပြမှာရှင်မသဘောကြလားဟုတ်ပါဘူးဒါဖြင့်ဒီလူ9ယောက်ကတရားဓမ္မတို့ဘယ်နှကပထေးစီဝင်ပါလေတဲ့အရှင်သရေမင်းကျွန်တော်တို့ဒီလူတို့ခင်ဗျားတို့ညီညီလေးမင်းမနဲ့ရှိခင်လာသည်ဆိုတဲ့သဘောများသတိမင်းကစူတမ်းထားလမ်းပြောတော့ဘူးကျွန်တော်တို့9ယောက်ကဖြင့်ညီညီညီနဲ့ပြည့်ခြင်းစုခြင်းဝေယဝဆဆောင်ခြင်းနဲ့စိတ်တို့ဘက်ကပါလာတယ်ဒါကြောင့်ကျွန်တော်တို့မြေတော်အပြင်ပြုပြရစီပြုပြရစီဒီလိုတို့ကတောင်းပါဟုတ်ဗျာနောက်ကတောင်းပါဟုတ်ပါဘူးနောက်ကတောင်းပါဘုရားကတော့ငါရကတောင်းပါတယ်ဆိုတာသဘောကျတောင်းပါတော့ဟောရတယ်ခဏကတကယ်မလုပ်နေတဲ့ပုဂ္ဂိုလ်ကပြရရင်မသိချာဩစေနာကောင်းသမိုင်းတကယ်ဆိုရယ်သူတူတူဝင်လာတာကလည်းပြောဆိုတာသိမြင်ရမှာမဟုတ်ပဲဟမ်အဲ့နော်ဆက်ကံပါကြီးဆိုတဲ့တိတုပါများဘုရားတံတရာကပါရရတာမပြောတာဘူးကျတော့ငါရောက်တာဖြင့်အလွန်ကြီးရှင်ဆုကျင်ဝေယဝိသ္သဆောင်ရှင်
ဒီဒုရဝါဒီပေါ်တာဆိုရင်လက်ခံတော်မူပါသတိတမ်းမှာတော့ဟောရဲလူအဟုတ်ပြလူအဆိုရယုံမဟုတ်ဓရမတို့တစ်သေးကပါဖြစ်သွားယုံပါတော့ယုံတာဒီလိုကြီးကားလို့ဆိုလို့ရှိရင်လက်ခံတော့ဒီနှုတ်ကိုယ်ရယ်လို့ဝေကျေလို့ဆိုရင်ပြောတာနဲ့ဓရမတို့ဒီကနေ့ဆန်းနေတယ်ဒီလိုဆိုရှိတာကိုကပဲလုပ်တယ်ဒီကံရရှိတာကိုယ်ကတိုင်နေသူဥဒ္ဓိမာလဲကိုယ်ကဥကြတယ်သူမနေကနေကိုယ်ကနိုးတယ်ဆိုတော့ဒီငါးရမရှင်းတော့လက်ရှင်းနာဘယ်ရောက်ဆိုတော့အလိုက်ကြီးကတန်းကုန်တယ်မတော်မင်းအဲ့ဒါဒီသတိမင်းကြီးကဘယ်နဲ့ဆန်းတာချင်းဒီနတ်တယ်ဒီနတ်တော့သူကြီးကျင်းလို့ရှင်းနေသားမလားကျင်းလို့ရှင်းနေသားဟောဘုရားဓမ္မတို့ဟောတာကမသိတဲ့အတုတ္တဝါဘုသူစနောပြန်မလားဒီတစ်ခါကဒီပါလေအဲမသိတဲ့ပုဂ္ဂိုလ်ဖြစ်သွားမသိတဲ့တက္ကရာရိကပုဂ္ဂိုလ်အတုဒါအပုရိယနာဆိုတဲ့တက္ကရာရိကပဲလေလားအဲသူကတက္ကရာရိကကိုတခါတော့ခန္ဓာငါးပါးရှိပြီးတော့သူကလည်းကြောက်ဝင်ကတ်တာဝင်ပြီလားတက္ကရာရိကရှိတဲ့ပုဂ္ဂိုလ်ခန္ဓာငါးပါးဝင်ကတ်တာပဲဟုတ်ပါလားအင်းပါလုံးလို့ထင်တော့ဘုရားဟောရင်းကြီးလားမင်းမဟုတ်ဘူးမဟုတ်ဘူးဓမ္မရတ္တကဒီတောင်းတာပဲမင်းမဟုတ်ဘူးမင်းမကြဘူးတရားဓမ္မဇေမီကြောဒီခဏငါးပါးကြီးမပြည့်စရာဘူးယုတ်ကြာကြီးဘုရားတရားဓမ္မတွေကချင်းရတာပဲဒီဘက်ကနားလည်းပါလို့ကြဒီဘက်ကရူးရှိနေတော့တစ်ခေါက်လုံးချင်းကခင်းလာပဲဗျာဟုတ်လားဝေဒနာခန္ဓာရောအင်းဒီနေ့ခန္ဓာသံဃာရခန္ဓာဘုညာရခန္ဓာအင်းသူတို့စားဖို့ပောက်ဖို့ဗာဒီကပူးလာဇာယင်းစီကမောအင်းသူ့လည်းသူ့ပြည့်ရခြင်းသူ့လည်းခြင်းသူ့လည်းခြင်းသူ့လည်းကျေးဇူးမေးခြင်းဒီတော့ခန္ဓာငါးပါးရင်းနေခန္ဓာငါးပါးဒီကဇာယင်းနေပြီတဲ့အာရမတို့ဟောတော်တော့ကိုရင်းနေပြီတော်တော်များကြပြီသမင်းတွေလည်းစားနိုင်ပြီဒီရှင်မြတ်သုံးရရောက်ပါပါအဲ့နဲ့ကြံရကြတယ်ဆိုတော့ဒါရီရင်းဆိုတော့နတ်ကိုဒါရမတ်ကိုဒါရမတ်ကိုဒါရမတ်ကိုဖြစ်ကုန်ဒီတက္ကရာရိကမာကိုမှန်ပါဘူးဖြစ်နေတာဖြစ်ပါတယ်ဒီတော့ယုံကြည်ကြပြီးသေးတာအဲခမားတို့လည်းခန္ဓာငါးပါးပါလို့ထားတယ်နတ်ကိုငါ့အလိုက်ထားကြပြီဒါရမတို့ပတ်တယ်မယ်ဆိုတာတော့ပြန်သိကြပြီဟုတ်လားဘယ်မတာကိုရတဲ့ဆိုတော့ဘာနာရင်းကိုမျိုးလို့ခြင်းခြင်းဥပ္ပန္နရင်းဆိုတော့ဝေဒနာခံနာပေါ့ဒါရှိတာဝေဒနာနဲ့ပြည့်တော့ကြတယ်ဟောဘယ်လိုလိုက်တာဝေဒနာခံနာသက်ပတ်တည်လိုက်တယ်ဆိုတော့မသာသာပို့ရှိဒီမဲ့လက်ချက်ကလွတ်တော့စာဘုန်းကြီးစာသေးတာသိပါမလားဒီမဲ့လက်ချက်နဲ့သက်ထုတ်ပြတာကြီးပဲသဘောကျပါလားဗျာညောင်လက်ချက်နဲ့သက်ထုတ်ပါလိမ့်မယ်အဲ့ဓမ္မတွေစောက်လည်းမေးပါအောင်များမြေတဲ့အတုကသွားတိုင်းသွားတိုင်းဘာသာဘာဖြစ်သွားတာတော့မေးရမေးမေးလို့ချင်းချင်းဦးကြောက်ရွံ့နေတယ်ဆိုတော့အဲပထမကပြက်သေးတာကိုယူသက်ခံတာပဲပါလိမ့်ဟုတ်ဘူးလားတဲ့နေရာကျတော့ကျင်နာကြိုက်ခဲပြီးသေးတယ်ဆိုတော့တဲ့နေရာကျတော့အစာမသေးတယ်ဆိုတော့ဘယ်နဲ့ခံပါ့ဆိုင်အဲ့ဒီကကြတော့သူစိတ်သူစေတနာနဲ့သူပြေရှားတာဆိုတော့စိတ်နဲ့ခန္ဓာဆိုင်တစ်ခါကြတော့သူစိတ်နဲ့သူမနိုင်ငံနဲ့ယူရဲဆင်းကြလိုက်ကြပြောလိုက်ဘုံနဲ့ခန္ဓာဆိုင်ယုံမှုကလားဒါဖြင့်ခန္ဓာငါးပါးသူသက်ရဲ့ပြအဲ့ဒါကများတော့ငါ့ကိုငါ့အလုပ်ထားပြီသင်ဘူးကမပြောကလည်းမလုပ်လာကြတာပါလေတမ်းမလို့လာတာကများတော့အကျဉ်းပြီးကျဉ်းသားလုပ်ထားပြီငါးပါးတော့ပောက်တော့မှာပဲသိကြလားဘာမလဲရာဥက္ကမံကဘယ်လိုများဖြစ်နေတာလဲပြောမလားဓမ္မတော်ဒီငါးပါးနဲ့ရှိကြရတာအော်အန္တရာယ်ကင်းလို့ဒုစင်းရပါမလားမရသေးတယ်မရသေးတယ်မတော်တရားဓမ္မတွေကအင်းကျွတ်တော်တဲ့ကျမ်းမာပါရဲ့ဆုံးမှာပါရဲ့လို့ပြောရှင်ပြောနေမှာဘာပြောလဲတော့ဆိုသိကျွမ်းနေလို့မသက်သေးတာနော်ပြန်မလားသိကျွမ်းဝင်ပါပြမတင်တော့ဒီကခင်ရတော့ဘိက္ခုတုံသားတွေကသူတို့လက်ဆင်းရတက်ထွက်တာရှိသေးတယ်။ဒါနဲ့ဆိုကြခန္ဓာငါးပါးရှိတယ်ဗျငါးပါးကတတ်ဆိုင်
လေးလားရှိတဲ့ပုံကြတော့တပားရှိတဲ့ပုံကြတော့အဲဒီကရမခွဲနိုင်တဲ့ကိုဝိပုတ္တရာကြီးဆိုရင်ဖြင့်ရှင်းနိုင်တယ်တပားကြအဲ့တော့ဝိပုတ္တရာကြီးဆိုတာဒီကရမတို့ရှားမဟုတ်ဘူးရှင်များတို့ကိုရဏသက္ကာရီရှိကလာခဲ့ပါနတ်ခဏ၅ပါးလာခဲ့ပါသူတို့ဇမခဏ၅ပါးလာခဲ့ပါတောင်းပြီသူကတောင်းတယ်တတ်မယ်လို့သူကရင်းပြီလားဘုရားတောင်းတာပါလေသက္ကာရီကြီးကလည်းသူတောင်းတယ်နတ်ကငါအဖြစ်ဖို့လေးနတ်တွေနတ်တွေငါအဖြစ်ဖို့မှန်ပါနတ်ခဏဖြစ်ဖို့ဆိုတော့ဘာသူတောင်းကြတာမတောင်းတော့ပါဘူးလို့ပြောတာခင်ဗျားတို့ကကသုတ်ဆော့တာရင်းပြီလားဘယ်နဲ့ပြန်သုတ်ဆော့တာသုတ်ဆော့တာပြောပြန်ဒီကောင်မောင်တော်ပါတယ်လို့ရင်းနေကြလားခင်ဗျားတို့ဘယ်နဲ့လဲနောက်ဆော့ပါအခုသုတ်ဆော့တဲ့ဓာတ်ပြက်မပြောက်သေးဘူးအသက်ထိုင်နေအခုဆော့ထားတာကဓာတ်ပြက်မတည်သေးဘူးတည်အောင်နဲ့ဒီ၅ပါးတစ်ပါးပါရတော့ဖြင့်ရင်းနေကြလားအဲအကျဉ်းသူရှင်သားများကဖြစ်ပလားကံနေပြီခွာလို့ရရတယ်မသေးပါလိမ့်မယ်မသိဘူးလားသဘောပါလားအင်းဒါမှကိုကျုံနေတော့မှာပဲဘုရားဓမ္မတွေသူတော်ကသူတော်မှားကြီးနဲ့လောက်ထားကြတကယ်သူတော်ကျန်ငါရဲ့ဘောဖော်လုံးကြီးကျုံနေတော့ဥဒ္ဓကိုကျုံနေနေရှိသေးတယ်အဲ့ဒါဆရာကောင်းဓမ္မကမတွေ့တော့အတုတ္တဘာဘုဒ္ဓဇနောဖြစ်ဒါကြောင့်သူတော်ကမမရကတောင်းပြီးလိုက်တာဘောဗလာဓမ္မကြီးကဒီရောက်ပြီညာဒီငါးရောက်ကိုခင်ဗျားတို့တော်ပါတော့တံပါတော့လုတ်ရှင်မလားအဲ့ဒါသူ့မကောင်းဆုံးသိတဲ့အတုဒသဘောတွေမတင့်နေတဲ့သဘောတွေသိလာတာဒါအတုဒကိုရှိမှတခါတော့သူမတင့်နေတဲ့သူတော့ကြာမတင့်နေတဲ့သဘောမြမဆိုတော့သူ့ဘယ်ခင်ကြတဲ့တဏှာပြေမှနိဗ္ဗာန်ရောက်မှာအထက်မှတ်ဒါကြောင့်ဒါစလာတာရင်းပြီလားဒါကြောင့်ဒကာရမတို့အနန္တကသူတော့ကြာခင်ဗျားတို့ရယ်ခင်ဗျားကြကုခန္ဓာကိုခလုံးမရှိသုံးမှုပါခြင်းနဲ့အမှန်တော်သွန်းသားလို့ကြပါလားခင်ဗျားလို့ခါသွန်းသားလို့အတွန်းသားလို့ဘယ်လိုများမေတ္တာပို့ကြဘာဖြစ်ကျေးဇူးရင်တို့သူကဘာလို့မှာတော့တောင်းတဲ့ပုဂ္ဂိုလ်ခင်ဗျားတို့ကဘယ်နဲ့ဆင်တာကျေးဇူးရင်ခင်နေလို့ရှင်းရှင်းခင်ဗျားတို့ကအတုဒါဝပုရိသနာဖြစ်တာမရှိတော့မှန်ပါဘူးသိသေးလားအတော်မဆိုးသေးဘူးလားဩတရားဓမ္မတွေကုသဖြင့်စူတောင်းကပြည့်နေဘယ်နဲ့မှမတတ်နိုင်ဘူးနောက်မပေါင်းလို့ပဲရေးရှိတော့တယ်ဒီကရတဲ့သူ့လောက်ချင်တဲ့သက်ထုတ်ပဲဘယ်ပြေးလို့လဲမှာလားပြင်းမလားအင်းဒီကရရင်ကျွမ့်ကြပြီလားယူကံပယ်ထားပြီမှန်ပါဘူးဘယ်နဲ့တော့ကျွမ့်ကြယူကံပယ်ထားပြီကဒီကဖြစ်ခြင်းသဘောကျပါလားပြန်နော်ဒုက္ခလည်းတရားဓမ္မတို့ဒီဘဝသာသက်ခံလို့နောက်ဖြင့်ဒီလူမျိုးနေနဲ့လွတ်ရကြည်ဆိုလို့ရှိရင်ဒီလူမျိုးရှင်းရှင်းပြောမှာပဲ။မှန်ပါဗျာ။ဒီကောင်တော်ကြ။ရှင်းပါဗျာ။ဒါပြဲတရားဓမ္မတော်ကသိနေနေသိဘူးလား။ဘယ်သူကအပြောင်းအလဲထားတာတုံး။သက်္ကာတို့မပြုတ်တဲ့ပုဂ္ဂိုလ်ကအပြောင်းအလဲထားတာ။ရှင်းမလား။ဘယ်သူကအပြောင်းအလဲထားတာ။အော်ခင်ဗျားတို့ဖြင့်အပေါင်းတော်ပါကုန်ဘုရားနဲ့ဆိုအပေါင်းပါပါအပေါင်းမရင်ဖြင့်အသေးသေးကိုရှိတော့ဆုံးမထုတ်ရအသေးသေးပါအဲအပေါင်းမလို့ဖြင့်ဉာဏ်သေးသေးဝင်ရောက်ရှိတော့တဲ့ဒကာဓမ္မတို့အော်တပည့်တော်ကလည်းဂုဏ်မှရင်းနေကြဘူးပေါ်လားဒါကြောင့်ဒီလိုနဲ့ပေါ်ဗျာရင်းပြီလားမရပါဘူးခါတော့အပေါင်းမှအပေါင်းမတော့ဒကာဓမ္မတွေကပြီးတော့ဒီနေ့ခွဲဖို့ခွာလို့ရှင်ခင်ဗျားတို့အမြဲအမြဲကြဘယ်နှဖြစ်တာညဘယ်ကြပန်းပြန်တက်လို့တွေ့ရတာများတော့လွန်းပြီပြီလားဘယ်နှဖြစ်နေကြတယ်လို့နားလည်ပါလားဒီကတော့တွေ့ရတာဝါရမလားဆိုအဲ့ဒါတတ်မှတ်လို့မရှိရင်ကိုကျင်းနေပြီဆိုရင်လွန်းနေနေသေးလားမြေဘုရားကိုကခင်ဗျားတို့ကညာသူပြောတဲ့ခိုင်းကမသိကြဘူးဗျာမသိကြတော့ခင်ဗျားတို့တော့ကျော်တာများရှိသေးရဲ့လားဒီကကျော်ရင်တော့ဆိုသွားပြီခင်ဗျားတို့ဘုရားမြေဘုရားတဲ့နိုင်ရရှိတာနဲ့မျက်မှောက်အောင်တော့မှာကဲ